ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ market data ပါပထမအဆုံးအနေနဲ့ကတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေနောက်ဆုံးရရှိထားတဲ့ရည်ညွှန်းနိုင်ငံခြားငွေလဲလှယ်နှုန်းထားတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီမှာဆိုရင်တော့ American ဒေါ်လာကိုမြန်မာငွေ 1355 ကျပ် Euro ငွေ 1 Euro ကိုတော့ 1434.8 ကျပ် Singapore Dollar ဒေါ်လာကိုတော့ 948.88 ကျပ် Sterling ပေါင်းတစ်ပေါင်ကိုတော့ 1652 ကျပ်တရုတ်ယွမ်ငွေတရံကိုတော့ 195.31 ကျပ်မလေးရှားရင်ဂစ်တရင်ဂစ်ကိုတော့ 303.39 ကျပ်နဲ့ထိုင်းဘတ်တစ်ဘက်ကိုဆိုရင်တော့ 38.226 ကျပ်တို့ပဲဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရွှေဈေးကတော့အဖွင့်ဈေးအနေနဲ့136,500ကျပ်ဖြစ်ပြီးအပိတ်ဈေးကတော့836,200ကျပ်ပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့လဲ73ဈေးနှုန်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ဒီဇယ်ကတော့တလီတာကို690ကျပ်ပရီမီယံဒီဇယ်တလီတာကို910ကျပ်အောက်တေး92ရွန်တလီတာကို900ကျပ်နဲ့အောက်တေး95ရွန်တလီတာကတော့940ကျပ်ပဲဖြစ်ပါတယ်